ဒီနေ့ဆွဲကပင်တောင်နဲ့အနီးကပ်မှာရှိနေတဲ့ coffee sign လှလှလေးတစ်ဆိုင်ကိုခေါ်တော့မှာဖြစ်ပါတယ်ချစ်တို့เนาะအဝေးကနေလာတဲ့ချစ်လေးတွေအတွက်ပေါ့เนาะဒီလမ်းလေးကကျတော့ line boy လမ်းလို့ခေါ်ပါတယ်ချစ်တို့ရေเนาะချစ်တို့အဝေးကနေလာလို့ရှိရင်เนาะဒီလာလို့တက်အောင်ပေါ့เนาะဒီ coffee sign လေးကတော့နည်းနည်းသွားရခက်ပါတယ်ဒါကကျတော့တောင်ပေါ်တက်ရမှာပါ line boy လမ်းလို့ရှာလို့ရှိရင်เนาะဟိုတွေ့မှာပေါ့เนาะဒီလမ်းလေးကပေါ့เนาะလွတ်လွတ်လေးပဲလမ်းမကြီးအတိုင်းကိုလာရမယ်အခုကကျတော့တောင်ပေါ်ဒီလိုမျိုးတက်ရပါတယ်ဒီညာလေးမှာဆိုရင်ဓာတ်ပုံတွေရိုက်ကြတာပေါ့เนาะတလန်းလုံးဓာတ်ပုံရိုက်လို့လှမယ့်ညာလေးပဲချစ်တို့ရေဆိုတော့ဒီညာလေးကတောင်တက်လန်းဖြစ်မယ်တောင်ကျလန်းလည်းဖြစ်မယ်နောက်တော့ဒီရေတကုံတေးလေးရေလည်းရှိတယ်ပေါ့เนาะဒီတောင်လန်းနေမှာပေါ့เนาะအဲဆိုတော့အရန်စိမ့်ဆိုနေပဲချစ်တို့ရေကိုယ်ဆိုရင်အဝေးကလာတဲ့အဲ့တဲ့ရယ်ဆိုရင်တော့လာလို့မတက်ကြအောင်လေဆိုတော့ဒီဗီဒီယိုထဲမှာဟိုသွားပြမှာဖြစ်ပါတယ်ချစ်တို့เนาะဟောပြီးတဲ့ထစ်ကြည့်เนาะကဲခုဆိုရင်တော့တောင်ပေါ်ကနေဆင်းတော့မှာဖြစ်ပါတယ်ဒီတောင်အဆင်းမှာဆိုရင်လည်းအကွေရှိတယ်သူကကြောင်းနေတော့ဟိုရာကအချိန်ရှော့ပြီးတော့မှပြဖြစ်မောင်းတော့ပို့ပြီးတော့မှအဆင်ပြေမှာပါချစ်တွေ့ရေနော်ကဲအဆိုတော့လက်မှတ်ကြီးအတိုင်းပဲသွားမှာဖြစ်ပါတယ်ချစ်တွေ့ရေနော်သွားရတာလွယ်ပါတယ်ကဲအဲဆိုတော့လက်မှတ်ကြီးဘေးနားမှာဂုံးဆင်းလိုက်တဲ့ဒီလိုမျိုးဆိုင်ပုတ်တွေ့ရမှာပါဒါဒီရွာတေးသေးလေးဝင်ရမှာပေါ့နော်ဒီမှာ coffee ဆိုင်ရဲ့ဆိုင်ပုတ်လေးတွေ့မှာပေါ့နော်ဒီအထင်းမှာလမ်းကကြတော့အိမ်သိမ့်မရှိဘူးပေါ့နော်အဲအားကြောင့်ဟောအေးဆေးပါပဲသွားလို့ရပါတယ်ဒီထဲမှာပေါ့နော်ကားလေးဝင်လို့ရတယ်ဆိုင်ကယ်နဲ့လည်းသွားလို့ရတာပေါ့နော်ဒီထဲမှာဆိုရင်တော့ဒီလိုမျိုးလမ်းတော့လေးกว่าတွေ့ရမှာပေါ့နော်ဒီလမ်းတက်တက်ပဲသွားမှာပါဒီမှာလမ်းဆောင်တွေရှိတယ်ချစ်တို့ရေနော်လမ်းဆောင်ရှိပါတယ်လမ်းဆောင်ကိုမှတက်တက်လည်းသွားပါမယ်ဒီဗီဒီယိုကြည့်လို့ရှိရင်လေဒီဗီဒီယိုထဲမှာအတိုင်းသွားလို့ရှိရင်တော့အလည်းန်းသွားလို့လွယ်ပါတယ်ထဲပြောလို့ရှိရင်ဒီမှာရွာနာမည်ပေါ့နော်တောင်နာရွာဆိုရဲခေါ်ပါတယ်ခဲဆိုရင်တော့ဒီလမ်းတက်တဲ့လေးဝင်မှာပေါ့နော်လမ်းကကျတော့မြင်တဲ့အတိုင်းပါပဲနည်းနည်းတော့ဟိုဟာမပေါ့နော်ဒီဂျိုက်ကွက်တည်းနဲ့ရှိပါတယ်ချစ်လို့ရေနော်ခဲဒါကကျတော့အိမ်နဲ့တိတ်မရှိတော့ဘူးပေါ့နော်စမ်းတော့မှသွားလိုက်လို့ရှိရင်နည်းနည်းကြောက်တယ်ပေါ့နော်အိမ်နဲ့မတွေ့ဘူးဆိုတော့ဒါမှကြောက်ဆက်မလို့ပါဘူးဒီလိုမျိုးအိမ်နဲ့ဟိုအထဲမှာကျတော့အိမ်ရှိပါတယ်ချစ်လို့ရေနော်ကဲအဲ့ဆိုရင်တော့ဒါကကြတော့ဇွဲကပင်တောင်ရဲ့နောက်ပဲခြံရောက်သွားပါပြီအယံစိမ့်ဆိုပြီးတော့အယံကိုတော်တော်လှတယ်ချစ်တို့ရေမိုးလေးရွာနေတဲ့ဒီချိန်မှာလာလို့ရှိတော်တော်လေးမိုက်တယ်ဒါဆိုရင်တော့တောင်ချီမှာပေါ့နော်အိမ်နဲ့ဆောက်ထားအယံနေချင်းစရာလေးချစ်တို့ရေကဲအဲ့ဆိုရင်တော့ဒါလေးကတော့ coffee sign ရောက်ပါပြီဒါဇွဲကပင်တောင်ရဲ့အနောက်ဘက်ခြံမှာပေါ့နော်ဒီ coffee sign လေးပေါ့နော်ဒါဆိုရင်တော့ coffee sign အထဲမှာပါလှုပ်ထားတဲ့ဟာလေးအယံချစ်ဖို့ကောင်းတယ်တတရရလေးပဲအေးအေးဆေးဆေးပဲချစ်တို့ရေဒီမှာလာလို့ရှိရင်တပ်ပုံရိုက်တာကြိုက်မဲ့လူတွေတော့ဆိုရင်တော့တော်တော်လေးအဆင်ပြေပါတယ်စမ်းလို့လည်းတပ်ပုံတွေရိုက်ထားခဲ့ရပေါ့နော်တော်တော်လေးလှတယ်ဒါဆိုရင်တော့ဒီအထဲက view လေးပါလိုက်ကြည့်နော်ချစ်တို့ရေနော်ဟန်ချက်ညီမရမယ်ဟန်ချက်ညီမရမယ်ဟန်ချက်ညီမရမယ်ဒီဘေးရထိရတော့မရရွှေ့ရွှေ့လေးနေလာမရတော့ဟန်ချက်ညီမရမယ်ရှိတဲ့အထဲမှာပေါ့ရှဲဘက်ဒီမှာကျတော့ဖိတ်သိစိတ်စိတ်လေးဒီထဲမှာဆိုရင်တော့အိမ်မရှိတော့ဘူးလေအိမ်တွေလည်းမရှိတော့ရွာဆိုရင်ပြိမဲ့လေရွာလည်းတတိစိတ်စိတ်လေးပဲဒီရွာလေးကတော့အဲ့ညာလေးပဲတိကျနော်ဒါကတော့ဟိုပါပဲဇွဲကပင်တောင်ရဲ့အနောက်ဘက်ဖြစ်သွားပြီအခုဆိုဟိုအပေါ်ဆုံးတိမမြင်ရတော့ဘူးတိုင်တွေတိုင်ငယ်နဲ့ဩအာကြိုက်ဆုံးပဲอ่า
ชี้อ่ะကဲချစ်တူရေအသွဲနဲ့လာလို့ရှင်ဒီလိုပုံလေးလှလှလေးရိုက်လို့ရရနော်အဲ့ဆိုတော့အသွဲရှိလို့မှပူစင်ပြေမယ်နော်ဘိုင်ဘိုင်